မင်္ဂလာပေါင်းနဲ့ပြုတ်ရပါစေဒီနေ့မှလည်းကျွန်တော်အတူတကွာဝီရောစာပေများကိုဆက်လက်ပြီးတော့လေ့လာခွင့်ရတယ်နောက်ဆုံးတော့နေ့ရက်ဆိုင်ရာအဖြစ်ပြက်များရဲ့ခေါင်းစဉ်လေးတစ်ခုဖြစ်တဲ့ကျွန်တော်တို့အတွက်သတိပေးချက်ဖြစ်သောဣသရေလရာဇဝင်ဆိုတဲ့ခေါင်းစဉ်မှာဖြစ်ပါတယ်ရှေ့ကျွန်တော်ရဲ့ဘိုးဘေးဣသရေလများရဲ့ခဲ့အချင်းကာလတော်ကဖျားရှင်သတိပေးခဲ့တဲ့အရာနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ဖျားရှင်ဟာဝိညာဉ်ဣသရေလကျွန်တော်တွေကိုထပ်မံပြီးတော့သတိပေးခြင်းဖြစ်တယ်နောက်ဆုံးတော့ခေတ်ချင်းကာလမှာဖျားသခင်ကသူ့ရဲ့သားသမီးတွေကိုဟိုးရှစ်ခေတုန်းကဣသရေလများရင်ဆိုင်ရတဲ့ဘေးရန်မျိုးနဲ့ရင်ဆိုင်ရမယ်ဆိုတာသတိပေးတာဖြစ်တယ်။အရင်ခေတုန်းကဣသရေလများတွေကလည်းဘေးနဲ့အခက်ခဲအမျိုးစားတဲ့နောက်ဆက်အမျိုးတွေဆိုရင်ဆိုင်ရတယ်။ထို့နည်းလကောက်မဲ့ကျွန်တော်ခေတ်ချင်းကာလမှာလည်းကျွန်တော်လည်းဒီအရာမျိုးကိုရင်ဆိုင်ရမယ်ဆိုတာဖျားရှင်သတိပေးတာတယ်။ဖျားသခင်ပေးထားတဲ့သတိပေးချက်ကိုလက်မခံတဲ့သူတွေမယုံကြည်တဲ့သူတွေအရင်ကဣသရေလရင်ဆိုင်ရတဲ့အန္တရာယ်တိုင်းကျွန်တော်ရင်ဆိုင်မှာဖြစ်တယ်။ညင်သက်မှုတွေလည်းကျွန်တော်ရရှိမှာမဟုတ်ပါဘူး။ရှစ်ခေတုန်းကကျွန်တော်ရဲ့ဘိုးဘွားတွေဖြစ်တဲ့ဣသရေလများကမသန့်ရှင်းတဲ့အစ်စ်နှလုံးနဲ့နော်ဖျားရှင်ပေါ်မှာထားရှိကြတယ်။စက္ကချင်းမရှိတဲ့လူအင်ဆန္ဒများနဲ့ဖျားရှင်ပေါ်မှာရှိနေကြတယ်။ဒါကြောင့်ဘို့သူတို့တွေအတိအကျဆိုလို့ရှိရင်ဘေဒုခအန်ဒီရဲ့ဒီခံစားရတယ်တိုင်တစ်ပါးမှာကြေးကျွန်အဖြစ်ခံစားရတာကျွန်တော်တွေ့ရပါတယ်မယုံကြည်မှုများတွေကိုယ့်ကိုယ်ကိုစိတ်ချခြင်းမရှိတဲ့အရာတွေနောင်နာရခြင်းမရှိတာတွေစိတ်နှလုံးခိုင်မာတာတွေဒီအရာတွေကကျွန်တော်ကိုရွေးချယ်တဲ့လူမျိုးအဖြစ်နေပြီးတော့ရက်ဆက်ခြင်းခံရနိုင်တာကျွန်တော်တွေ့ရပါတယ်ဒါရဖို့ရှိခရာကျွန်တော်ဣသရလဘိုးဘေးတွေရဲ့အသက်တာကိုပြန်လဲသုံးသပ်ပါဣသရလတွေကနားကောက်တယ်နားကောက်တဲ့ကြောင့်သူတို့အခက်ခဲတွေရင်ဆိုင်ရတယ်ဖျားရှင်ရဲ့ကောင်းကြီးတွေလွတ်လွတ်သွားတာကိုကျွန်တော်တွေ့ရတယ်အဲ့ဒါတွေဘာကြောက်လဲတပါသောအရာပေါ်မှာသူတို့ကယုံကြည်ကြတယ်တပါသောအရာအများအားကိုးကြတယ်မိမိအသက်တာမှာဆိုလို့ရှိရင်နောင်တရခြင်းမရှိရဘူးစိတ်နှလုံးခိုင်မာမှုတွေရှိကြတယ်ဒါကြောင့်ဘို့ကျွန်တော်ရဲ့အဖြစ်ပြက်တယ်မှာဆိုလို့ရှိရင်ကျွန်ဘွားနေပြီးတော့ဣသရေလမျိုးတွေထွက်ခွာလာတော့မှဖျားသခင်ပေးတဲ့ခါနန်ပြည်ကိုအနေရဲ့ပဲဝင်ရတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်ဘို့အရင်အချိန်ကာလတည်းကျွန်တော်ဘိုးဘွေတွေရဲ့ဣသရေလကဲ့သို့မတန့်ရှင်သောအရာမျိုးဆက်ကချင်းမရှိသောအရာမျိုးနောင်နာမရသောအရာမျိုးစိတ်လုံးခိုင်မာသောအရာမျိုးမဖြစ်ဘဲနဲ့ကျွန်တော်ရဲ့ဘဝအသက်တာမှာအစဉ်မြဲဖျားရှင်နဲ့နီးကပ်ဖို့အတွက်ဘိုးဘွေတွေရဲ့အသက်တာကိုကျွန်တော်သတိရလျက်ဖျားရှင်သတိပေးခြင်းကိုလက်ခံမှုအတွက်စိတ်လုံးမှတ်ယူမှုအတွက်လိုအပ်ပါတယ်။ကျမ်းကျက်လေးတစ်ချက်ဖတ်ပြချင်တယ်။ဟေဗြဲခရင်သုံးအငယ်17မှတစ်ချက်14မှတစ်ချက်။ညီကိုတို့သင်တို့သည်အသက်ရှင်တော်မူသောဖျားသခင်ထံတော်မှထွက်သွားသောအဖြစ်မယုံကြည်တတ်စိုးညစ်သောစိတ်နှလုံးမရှိစေခြင်းကသတိပြုလော့။စနစ်ထမှာဘယ်လိုကြည့်ရလဲ။စိုးညစ်သောစိတ်နှလုံးမရှိဖို့အတွက်သတိပြုပါတဲ့။တကယ်လို့ဒါအဲ့လိုမျိုးရှိမှဆိုလို့ရင်ဖျားတဲ့ကကျွန်တော်အထံတော့ထွက်ခွာသွားမှာဖြစ်ပါတယ်။အငယ်ဆက်လေးတည်းမှာဘယ်လိုကြည့်ရလဲဆိုတော့ငါတို့ဒီဆွဲလန်းချင်းကိုအစာပြုတ်တကယ်လို့အဆုံးတိုင်အောင်တည်ကြည်လျင်ခရစ်တော်နဲ့ဆက်ဆံတော်သူဖြစ်၏။ကျွန်တော်စိတ်နှလုံးထဲမှာဖျားရှင်သတိပေးရဲ့အရာကိုဆွဲလန်းပြီးတော့ဖျားသခင်အပေါ်မှာကျွန်တော်တို့အဆုံးတိုင်အောင်တည်ကြည်မှဆိုလို့ရှင်ခရစ်တော်နဲ့ဆက်ဆံတော်သူဖြစ်တယ်လို့တမန်တော်ကျမ်းစာတွေကဖော်ပြထားပါတယ်။ကျွန်တော်တို့အားလုံးယေရှုစွာဦးညွတ်ပြီးတော့ဆုတောင်းကြပါစို့။အထက်ကောင်းမနရှိတော်မူသောကျွန်တော်တို့အဖဣသရေလအားဖြင့်ဖျားရှင်သတိပေးတော်မူချက်များကိုကျွန်တော်တို့တဖန်ပြန်လဲပြီးတော့သတိပေးတဲ့ကျေးဇူးအများတက်ပါတယ်။တောင်းတိပေါင်းတို့သည်မကောင်းသောအရာများကိုစွန့်ခွာလျက်ဖျားရှင်ရဲ့သတိပေးခြင်းကိုအတိမတ်လျက်ဖျားရှင်ထံမှယုံကြည်ခြင်းတည်မြဲသောသူများဖြစ်စေသောသူဖြစ်စေပါမည်အကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါကျေးဇူးရှင်ပါ။အာမင်။